chord တွေကို full octave ဒီကြည်ရအောင် C chord full octave ဒါကတော့ဒီကအားကိုဒီရအောင် F ဒါပြော B G minor ကိုဒီမယ် E minor ကိုဒီမယ် E minor ကိုဒီမယ် D minor ကိုဒီမယ် G ကိုဒီမယ် C ကိုဒီမယ် Five minor ကိုတော့ Okay အဲ့အားလေးကိုတစ်ခေါက်လောက်မြန်မြန်လေးတီးပြအောင်ကွေအဲ့တော့ C ကကတော့ C E G ကိုဒိုမီဆိုပေါင်းထားတာပါဆို C ကိုပြန်ကင်လိုက်ပါအောင် C ဒိုမီဆိုပေါင်းထားတာပါနော်နောက်ကအက်ကိုဒီမယ်ဆိုရင်အက်ကမဖာလာတော့ဖာလာတော့ပေါင်းထားတယ် B ဒီမီနစ်ကတော့ T ရီဗာကိုပေါင်းမယ် E minor မီဆိုတီကိုပေါင်းမယ် D minor လာဒိုမီကိုပေါင်းမယ်တခုချုပ်ရင် D minor ရီဖာလာကိုပေါင်းမယ် G ဆိုဒီရီအဲ့ဒါလေးကိုပဲကြည့်ထားတာပဲ ကျေတပ်ကတော့ပြတိပြပါအောင်အစားဆုံးလေးပါ